အားလုံးမင်္ဂလာပါကျွန်တော်နာမည်ပီတာလင်းပါကျွန်တော်ရဲ့ Facebook page မှာလူတွေခဏခဏမေးခွန်းမေးကြတယ်ပေါ့နော်ဒီ Fiancé visa နဲ့ပတ်သက်တဲ့မေးခွန်းတွေចောင်းသား visa နဲ့ပတ်သက်တဲ့မေးခွန်းတွေ spouse visa နဲ့ပတ်သက်တဲ့မေးခွန်းတွေကိုခဏခဏမေးတာလေးရှိတယ်အဲ့တော့ဒီနေ့လေးကျွန်တော်ဒီ Fiancé visa နဲ့ပတ်သက်တဲ့ဟာကိုမေးခွန်းကျွန်တော်မေးတာတွေ့ရတယ်အဲ့ဟာအတွက်ပေါ့နော်သူရေမေးခွန်းကလည်းနည်းနည်းရှိတယ်ပြီးတော့ဒီမေးခွန်းကကျတော့ဖြေဖို့အတွက်တော်တော်လေးနဲ့ဖြေလို့မရဘူးပေါ့နော်အားအကြောင်းကျွန်တော်စာနဲ့မရေးတော့ဘဲနဲ့ဗီဒီယိုနဲ့ပြန်ဖြေတာဖြစ်ပါတယ်လို့ကျွန်တော်မေးခွန်းရဲ့လက်အကောင်လုံးဖတ်ပေးမယ်ဘာလို့ဆိုတော့ဒီမေးခွန်းတစ်ခုကိုထပ်ခါထပ်ခါ၂ရက်၃ရက်၁၀ရက်လောက်မေးတဲ့မေးခွန်းတွေရှိတယ်ပေါ့ဘောနော်တချို့ရတယ်ဆိုလို့ရှိရင်အားအကြောင်းဒီမေးခွန်းတစ်ခုဖြေလိုက်ခြင်းအပြင်တချို့လူတွေအတွက်မေးခွန်းထပ်မေးစရာမလို့ရောပဲနဲ့ဟိုအဖြေရသွားတယ်လို့ဖြစ်မှလို့ကျွန်တော်ယုံကြည်ပါတယ်အားကြောင့်မေးခွန်းကိုအရင်ဆုံးဖတ်ပေးပါမယ်နာမည်ကြတော့ first name ပဲကျွန်တော်call first name ပဲကျွန်တော်ပြောမယ်ပေါ့နော်အဲ့တော့သူရေးတာကဘာရင်first name add သူရေးတာ hello ဆရာအကောင်ဖတ်ပေးမယ်နော် US citizen ကအခုချိန်မြန်မာပြည်ပြန်လာဖို့အဆင်မပြေတော့ဘန်ကောက်မှာတွေးပြီးလက်ထပ်ဖို့စီစဉ်ထားပါတယ်ဆရာတဲ့ခရစ်ယာန်ထုံတန်းစင်လာနဲ့ပါ CR1 နဲ့တင်ချင်ပါတယ်တဲ့ CR1 ဆိုတာ spouse visa ခေါ်တာဇနီးမောင်နှံခေါ်တဲ့ visa ပေါ့နော်အဲ့ဒါ spouse visa ကို CR1 လို့လည်းအတူကောက်ခေါ်တယ်တင်ချင်ပါတယ်တဲ့ဘန်ကောက်ကလက်ထပ်စာချုပ်နဲ့တင်ရင်အဆင်ပြေမလားအဲ့ဒီမှာလက်ထက်တဲ့အတွက်တရားဝင်ပါတလားသိချင်လို့ပါရှင်တဲ့ကျေးဇူးပါတဲ့ပြီးတော့သူကပြန်မေးခွန်းထပ်မေးတယ်ဗျာညီမတို့6လပိုင်းဘန်ကောက်မှာတွေ့ဖို့ရှိတယ်လူကြီးတွေအနေနဲ့တော့ခရစ်ယာန်ထောင်းတန်းစင်လာအရာဖျားเจ้าမှာအချင်းချုပ်လက်မှတ်ထိုးဖို့လှုပ်ထားပါတယ်တဲ့ခေါ်တာကတော့ K1 visa နဲ့ခေါ်ဖို့လောက်ထားပါတယ်မေးချင်တာကတော့ K1 visa ခေါ်ဖို့အတွက်ကြိုက်တဲ့နိုင်ငံမှာတွေ့လို့ရသလားရှင်လက်ထပ်စာချုပ်မှာလက်မှတ်ထိုးပေမဲ့ K1 visa နဲ့တင်လို့ရသလားရှင်လက်ထပ်တာကတော့ဖျားเจ้าမှာအချင်းချုပ်လက်မှတ်ထိုးတာလေးပါအခုအချိန်ရှိရင်ပြန်လေဖြေချပေးပါတဲ့ကျေးဇူးတင်ပါတယ်တဲ့โอเคသူရပထမပို့တဲ့မိခွန်ကကြတော့ CR1 ဒါတော့အရင်ကပို့ရလားမသိဘူးကျွန်တော်လည်း I'm sorry အရင်ကပို့ထားရတဲ့အထင် CR1 ကျွန်တော်ချစ်သူမိမခေါ်မယ်ချစ်သူခေါ်မယ်ဆိုလို့ရှိရင်2မျိုးရှိတယ်နော်တစ်မျိုးက CR CR1 visa လို့ခေါ်တယ်spouse visa နောက်တစ်မျိုးကကြတော့ fiance visa K1 visa လို့ခေါ်တယ်2မျိုးရှိတယ်အဲ့တော့ဆောင်းရသူမေးတာဘယ်ဟာနဲ့လာချင်းတလဲတော့မသိဘူးနောက်ဆုံးမှသူရေးတာ K1 လို့ပြောတယ်ပထမပြောတာ CR1 လို့ပြောတယ်အဲ့တော့ဗျာ spouse visa CR1 နဲ့ comment ဆိုလို့ရှိရင်ဒါကတော့တကယ်တရားဝင်လက်ထပ်ပြီးတဲ့သူရဲ့အိမ်ထောင်ပြုပြီးတဲ့လူတွေခေါ်လို့ရတာပေါ့နော်ခေါ်လို့ရတဲ့ visa အဲ့ဟာအဲ့ဒီ visa နဲ့ comment ဆိုလို့ရှိရင်လေဒါလက်ထပ်မှာပဲဘာပဲပြောဒါကတော့ထိုင်းမှာပဲဖြစ်မှာမြန်မာပြည်ဖြစ်ဒါတွေးပြီးတော့လူလူချင်းတွေးပြီးတော့ဒါလက်ထပ်ရမှာလက်ထပ်မှာအဲဒီ US citizen ကစီတင်ဖြစ်တဲ့သူကအမေရိကပြန်လာမယ်ပြန်လာပြီးတော့ရှောက်ရမယ်ပေါ့နော်အဲဒါ spouse visa ဆိုလို့ရှိရင်လည်းအဲ့လိုပဲလုပ်ရမယ်ပြီးတော့spouse visa ရဲ့အလုပ်ပို့တာတခုကကျတော့ဗာလဲဆိုတော့ဒီလက်ထပ်စာချုပ်ပေါ့နော်လက်ထပ်စာချုပ်ကိုဒီ form ရှောက်တဲ့အချိန်မှာ form ကသူက I-130 ကိုဖြေရတယ်အဲဒီ form ရှောက်တဲ့အချိန်မှာသူကဒီလက်ထပ်စာချုပ်ပါတခါလေးထည့်ရတယ်လက်ထပ်စာချုပ်ကကျတော့အဲ့ဒီလက်ထပ်စာချုပ်နဲ့ပတ်သက်ပြီးတော့နည်းနည်းထပ်ဖြစ်ချင်တာကဘာလဲဆိုတော့အရင်ကကျွန်တော်အတွေ့ကျွန်တော်ဆိုလို့ရှိရင်ဒါနဲ့တခါလေးကျွန်တော် lawyer မဟုတ်ဘူးเนาะဒါကျွန်တော်အခုဒီမှာပြောတယ်ဆိုတာဒါကျွန်တော်အနေနဲ့ဟိုဟာတာဝန်ယူလို့မရဘူးဆိုတာဒါကျွန်တော်ကဒါ knowledge sharing အနေနဲ့လောက်တာဖြစ်တယ်တကယ်လောက်တော့မယ်တခု immigration ပတ်သက်တဲ့ဟာတွေလောက်တော့မယ်ဆိုလို့ရှိရင် lawyer တွေခေါ်ပြီးမှလောက်ပါလို့ကျွန်တော်အကြံပေးချင်တယ်ဒါပေမဲ့ကျွန်တော်ရဲ့ knowledge sharing အနေနဲ့ပြောချင်တာပါလို့ဆိုတော့အရင်က
ကျွန်တော်အတီးအကျမ်းမှာအဲ့လိုမျိုးလက်ထက်စာချုပ်ကိုမလေးရှားမှာလက်ထပ်ပြီးတော့လောက်တဲ့လူတွေရှိတယ်။ဒါပေမဲ့သူတို့မလေးရှားလက်ထက်စာချုပ်ကိုအတိမတ်မပြဘူးပေါ့နော်အဲ့လိုမျိုးရှိတယ်။ထိုင်းလေးသူလကောင်းပဲဖြစ်မှထင်တယ်။ဒါပေမဲ့ case ခုနဲ့တစ်ခုမတူတဲ့အတွက်ကြောင့်အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်lawyer ငါတယ်ဆိုလို့ရှိရင် lawyer ဆီမှာတေးချပေးလိုက်ပါကျွန်တော်ဒီတလားတော့လက်မခံဘူး။နောက်တစ်ခုကျတော့သူပြောတာ6လပိုင်းဘန်ကောက်မှာပတ်တွေ့မယ်တဲ့။ပြီးတော့ဒီမြန်မာနိုင်ငံမှာမဟုတ်ဘဲနဲ့တခြားနိုင်ငံဘယ်နိုင်ငံဖြစ်တော့တွေ့လို့ရသလားတဲ့အဲ့တော့ကျွန်တော်ရဲ့အတွေ့အကြုံအရတဲ့ဆိုလို့ရှိရင် yes အဲ့ဒီထက်တော့တေချာတာပါလေဆိုတော့ USCIS ကနေ US အစိုးရနဲ့ထုတ်ပြန်ထားတဲ့ဟာကိုကျွန်တော်တစ်ချက်လောက်ကြည့်မယ်နော်အဲ့ဒီ spouse K1 visa အတွက် eligibility for fiance visa တဲ့အဲ့ဒီထက်မှာပေါ့နော်သူကရေးထား1 2 3 4အချက်လေးချက်ရှိတယ်အဲ့ဒါပါလဲဆိုတော့နံပါတ်1 US citizen ဖြစ်ရမယ် US ကခေါ်ရလို့ US citizen ဖြစ်ရမယ်နံပါတ်2 you and your fiance intend to marry one another within 30 days အဆိုတော့အမေရိကန်မှာရှိတဲ့လူနဲ့မြန်မာပြည်ကလူချစ်သူများပေါ့နော်အမေရိကရောက်ပြီးမှရပ်ပေါင်း30အတွင်းလက်ထပ်ဖို့ရည်ရချက်ရှိပါတယ်ပေါ့နော်အဲ့ဒါအဲ့ဒီဟာရှိကိုရှိရမယ်ဟိုလက်ထပ်ဖို့ intention ဆိုတာရှိရမယ်အဲ့ဒါမှ qualify ဖြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့သူကUS one ရဲ့သူကမြန်မာပြည်ဝင်တွေကသူကနှစ်ယောက်စလုံးကလွတ်လွတ်လပ်လက်ထပ်လက်ထပ်ခွင့်ရှိရသူဖြစ်ရမယ်အိမ်ထောင်ကြားနေအိမ်ထောင်လက်ရှိရှိနေတဲ့သူတွေအဲ့လိုမျိုးမရဘူးပေါ့နော်နှစ်ယောက်စလုံးကလွတ်လွတ်တယ်ဖြစ်ရမယ်နံပါတ်၄အနေနဲ့you and your fiance meet each other in person at leastonce within the 2-year period before you file your petition သူကပြောတော့နှစ်နှစ်အတွင်းရှောက်လာမတင်ခင်နှစ်နှစ်အတွင်းမှာလူချင်းတွေ့ကိုတွေ့ရမယ်ဒါပေမဲ့ဒီမှာမြန်မာပြည်မှာတွေ့ရမယ်ကိုနေတဲ့နေရာမှာကိုမွေးတဲ့နေရာမှာ fiance မွေးတဲ့နေရာမှာတွေ့ရမယ်ရေလို့မရှိဘူးအဲကြောင့်တွေ့ရနေရာမှာ yes သူဆရာမေးသွားတာအထိုင်မှာတော်တွေ့လို့ရမှာဆိုတော့အဲ့ဒါတော်တွေ့လို့ရတယ်ထိုင်မှာတွေ့လို့ရတယ်တိုက်တဲ့နိုင်ငံမှာတော့တွေ့လို့ရတယ်လူချင်းဆောင်ပြီးတော့နှစ်နှစ်အတွင်းမှာလူချင်းဆောင်ရမယ်ဆိုတာပဲရှိတယ်မြန်မာပြည်မှာကိုမွေးရနေရာမှာဆောင်ရမယ်ဆိုတာမျိုးမရှိဘူးအခါကျတော့ရတယ်ထိုင်မှာတော့တွေ့လို့ရတယ်ပေါ့နော်အဲ့တော့နောက်အဲ့ဒီဟာနဲ့ဆက်ပြီးတော့သူမေးသွားတာပါလက်ထက်စာချုပ်မှာလက်မှတ်ထိုးပေးမယ် K1 visa နဲ့တင်လို့ရသလားရှင်တဲ့အဲ့မှာလက်ထက်စာချုပ်မှာလက်ထပ်ပြီးတော့စာချုပ်ချုပ်တယ်ဆိုတာဒါကျွန်တော်တို့ခရစ်ယာန်ထုံတန်းစင်လာအတွက်တော့ဒါအဲ့ဒီမှာလက်ထပ်တယ်ဆိုလို့ရှိရင်ပေါ့နော်ဒါကျွန်တော်တို့အတွက်ဒါကကျွန်တော်တို့အတွက်တော့ဒါပဲဒီဟာပဲကျွန်တော်တို့ကအတိမပြုတယ်ဒါပေမဲ့ဥပဒေအမေရိကရဲ့ဥပဒေအရနဲ့တော့အဲ့ဒီဟာကိုသူတို့ကအဲ့ဟာကိုအတိမပြုမှာမဟုတ်ဘူးဗာလေဆိုတော့ fiance visa မှာလက်ထပ်စရာအကြောင်းမရှိဘူး fiance ဆိုတာလက်မထပ်ပဲနဲ့ဒီမှာလက်ထပ်ဖို့ဟာကိုသူတို့ကပြောတာအဲ့ကြောင့်ဒါပေမဲ့အဲ့ဒီမှာလက်ထပ်ဆိုရင်ပြဿနာရှိသလားဆိုတော့ပြဿနာမရှိဘူးကျွန်တော်ကိုယ်တိုင်ရအဲ့လိုလုပ်တာပဲကျွန်တော်ဆိုလို့ရှိရင်အမျိုးအပြန်ပြီးတော့ဒီရန်ကုန်ဟိုဟာဘုချုပ်ဈေးကဖျားချောင်းကက်သီဒရယ်အင်္ဂလိကန်ကက်သီဒရယ်မှာအဲ့ဒီမှာကျွန်တော်တို့လက်ထပ်တယ်ကျွန်တော်တို့အတွက်တော့အရာပဲလက်ထပ်တာကျွန်တော်ဒါလူရှိဖျားရှိအဲ့လက်ထပ်တာပေါ့နော်အရာပဲကျွန်တော်အတွက်တော့အဲ့ဒီမှာကျွန်တော်လက်မှတ်ထိုးတယ်လက်မှတ်တွေအခုချိန်ထိရှိတယ်ဒါပေမဲ့အမေကရောက်လာတဲ့အချိန်မှာအဲ့လက်မှတ်မတုံးဘူးခင်ဗျားလည်းတုံးစရာမလိုဘူးဒါကတော့ကို့အတွက်ပဲဒါအစိုးရနဲ့မဆိုင်ဘူးအဲ့တော့အခုခင်ဗျားမိခွန်မိချင်တာရှိလိုက်မယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီမှာလက်ထပ်တာဟောဒီမှာအစိုးရအဲ့ဒါကိုတီးလို့ရှိရင်ဒါ punishment မလုပ်ဘူးလားဒါမတရားရမကြောက်ဘူးလားလို့မေးကောင်းမေးလိုက်မယ်အဲ့ဒီဟာကိုဒီလိုပြောလိုက်ရဒီမှာပေါ့နော်အဲ့ဒါကို religious ceremony လို့ခေါ်တယ် religious တကယ်လို့အဲ့ဒါတကယ်တဲ့ရှောက်မယ်ဆိုလို့ရှိရင်အဲ့ဒီဟာကိုလုံးဝမထည့်တာအကောင်းဆုံးပဲလက်ထပ်တယ်ဆိုတော့အကြောင်းကိုမထည့်တာအကောင်းဆုံးပဲဒါပေမဲ့အဲ့ဒီမှာအဲ့ဒီဟာကိုစစ်ဆက်တာဆိုပြီးတော့အဲ့လိုမျိုးပြောင်းလို့ရတယ်လူကြီးရဲ့နဲ့တပ်ပုံနဲ့ရိုက်ထားပါအဲ့ဒီဟာတွေပေါ့နော်စူထားအဲ့ဒါကိုစစ်ဆက်ပွေးလို့ပြောလို့ရတယ် religious ceremony လို့ပြောလို့ရတယ်အဲ့ဒါတင်တဲ့အချိန်ပေါ့နော်အဲ့ဒီဟာတရားဝင်အဖြစ်နဲ့မသုံးနဲ့ဒီရောက်ပြီးမှအမေရိကရောက်ပြီးမှ3လအတွင်းမှာတရားရောက်မှသွားတရားမှအရန်လွယ်တယ်တရားရောက်မှသွားပြီးတော့တရားရောက်မှတခါတည်းဟိုဟာမင်္ဂလာဆောင်လေးရတယ်တရားရောက်ကတရားသူကြီးတွေကနေပြီးတော့ဟိုဟာကြံကြင်ရတယ်ပါလှုပ်လိုက်မယ်အားမဟုတ်လို့ရှိရင်ဒီရောက်ပြီးမှဒီကပါစတာဘုန်းကြီးဘုန်းကြီးတပါလောက်ပေါ့နော်ဘုန်းကြီးဆိုတာခရစ်ယာန်ဘုန်းကြီးဒီမှာ
Christian pastor တွေတိုင်းမရဘူးဒီက certified ဖြစ်တဲ့လူလက်ထပ်ပေးပိုင်ခွင့်ရှိတဲ့လူပေါ့နော်သူ့ကိုလက်ထပ်ခိုင်းလိုက်သူကနေပြီးလက်မှတ်ထိုးပေးလိုက်တာဆိုင်ရက်မှာအဲ့ဟာအဲ့ဒီဆိုင်ရက်နဲ့တဲ့ရောက်မှာသွားဆိုလို့ရှိရင်သူကနေလက်ထပ်စာချုပ်ထုတ်ပေးတယ်အဲ့ဟာနဲ့အဲ့ဒါကတော့ fiancé ရှောက်ပြီးမှဒီရောက်ပြီးမှလောက်ရတဲ့ကိစ္စပေါ့နော်ဒါကတော့ဒါမဲ့ fiancé ရှောက်ဖို့ဆိုလို့ရှိရင်ဆောင်းလာလူကခင်ဗျားတို့ကထိုင်မှာတွေးမယ်တွေးမှအဲ့ပေါင်နေပါရိုက်မယ်အဲ့ဒါကိုလူချင်းတွေးပါတယ်ဆိုတော့တက်တဲ့အနေနဲ့အသုံးပြုလို့ရတယ်ဒီပြန်လာတဲ့အချိန်မှာ US က US နိုင်ငံသားဖြစ်တဲ့သူကပြီးတော့ fiancé visa ရှောက်လို့ရတယ်အဲ့ဒါကတော့အဲ့ဒီလိုရှိပါတယ်ဆိုတော့ဟာပေါ့နော်ဒါတော့ okay ရတယ်မေကွန်မေးတဲ့ဟာကိုပေါ့နော်ရတယ်ဆိုတော့ဟာကျွန်တော်ပြောချင်တယ်ထိုင်မှာတော်တွေးလို့ရတယ်ထိုင်ကနေပြီးတော့အဲ့ဒီမှာတက်တဲ့ယူထားပေါ့နော်ပြန်လာတဲ့အချိန်မှာဒီရောက်တာနဲ့ပြန်ဖြည့်လို့ရတယ်ဖောင်းနေဖြည့်လို့ရတယ်ဖြည့်ပြီးတော့တင်လို့ရတယ်ဆိုတော့ကျွန်တော်အတွေ့အကြုံကို share လုပ်ချင်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်အဆင်ပြေကြပါစေလို့ကျွန်တော်ဆုမကောင်းတောင်းချင်ပါတယ်